သိန်း20မှာဘာတွေပါမလဲဆိုရင်ချက်ပြပေးမယ်နော်ကဲဂိုးရမ်းပါမယ်နော်ညံတိုင်းပဲဂိုးရမ်းပါမယ် X2 4တဲ့ပါမယ်နော်မာမီလေးပါမယ်နော် flash shot လေးပါမယ်နောက်ခုက artifaction လေးပါမယ်နော် outfit တွေကတော့မြင်တဲ့အတိုင်းပဲနော်အပီယာဟိုက်တော်တော်များများပါတယ် outfit တွေကဒါကုန်မယ်နော်နောက်တစ်ခုက helmet ပါမယ် helmet က inferno helmet လေးပါတယ်နော် helmet လေးရဒါကုန်မယ်ဆိုဟုတ်တယ် helmet လေးတွေကဒါကုန်မယ်နော်ညံပဲသွားလိုက်မယ်ကဲဒီကောင်လေးပါမယ်နော်uniform ကြောက်ကမျက်နှာဖုံးအစီအစဉ်တူးမြတ်ပါရနော် outfit တူကတော့ outfit တူကတော့ထွေထူးတော့မပါဘူး outfit တူထွေထူးတော့မပါဘူးဘက်ကလေးပြလေးပါရနော်လေးပြလေးဒီမှာဒီကောင်လေးဆိုတော်တော်လေးကိုလှတယ်ကဲသိန်း20မှာဘာလို့တန်လဲဆိုရင်ပြောပြမယ်ဒီမှာကားလော်ဘီပါရနော်မကြည့်ကားလော်ဘီရဲ့ M4 3လက် M4 3လက်မှတ်ကဲအဲ့ဒီကန်လေးသွားမယ်အဲ့ဒီကန်က30နဲ့မှ3လက်ပါမယ်နော်ကဲအောက်ကနေစရေးလိုက်မယ် Glacier map တဖူး map ပူစီလေးက level 4ကြည့်တော့ AK စားကြရုပ်ကင်းမစိတ်ထွက်နေကြည့်ဘရိုပြောနေတယ်ကြားရီတောက်လို့ပြောတယ် new M4 နောက်ခုကစကားရယ်ကောင်းတာဘာကောင်းတာလဲဆိုလို့ရှိရင်ဒီကောင်ကပြောမယ် material အကြီး3လုံးပါမယ်နော်အကြီး3လုံးပါမယ်ကားကွက်တွေလည်းမြင်အတိုင်းပဲတော်တော်လေးလှမယ်ရှိုးလာအောင်ကဲပြိုင်ကားလေးပြပေးမယ်ပြိုင်ကားဘယ်နှစီးပါလဲဆိုရင်ပြိုင်ကား3စီးပါမယ်နော်တဲ့လမ်းလေးရှိုးလာအောင်ပါပြိုင်ကား3စီးကားလော်ပြီးပါမယ်ရှိုးလာအောင်ဒါမျိုးမှမလှရင်ဘယ်ရသွားလှမှာ